Google Translate ကို အသုံး ပြု ပြီး တော့ ကို နားမ လည် တဲ့ စာတွေ ကို ဘယ်လို Translate လုပ် မလဲ ဆိုတဲ့ အကြောင်း ပဲ ဖြစ် ပါတယ် Yeah, solution channel to learn about. But I'm also on general computer. My don't be my solution. Google Chrome, when I Google Chrome, how let go to the browser? Don't you know? Yeah, by below she in general. The ma Google Translate look are the Chrome are the boss search bar. Ma Google Translate look shall I ba as a solution. The ma ball up here by. Resolution ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီဒုတိယမြောက်ပေါ်လာတဲ့ဒီဟောက်က Google Translate ဆိုတဲ့ဟာကိုနှိပ်ပြီးသွားပါဒီပေါ်မှာကျွန်တော်တို့ language ပြောင်းလို့ရပါတယ်ဒီမှာဆိုလို့ရှိရင်ဒီတက်တဲ့ဒီတက် language ဆိုတာကွန်ပျူတာနေပြီးတော့ကိုရိုက်တဲ့ဘာသာစကားပေါ်မူတည်ပြီးတော့ English ဒီမှာ English ဒီဘက် channel က English လို့ပြောင်းသွားမှာဖြစ်ပါတယ် Solution in the matter, the normal Malu Yai Babe. Ne Zolushi in the matter. Sense of be up, yeah, by eh. Be her not a good to Kuga, General Luga, the Mazolushi, eh. So you the inside Ram Hobe, General Doc PDF find you back, down we are by. So did the culture know about Lomelez or all? ကျွန်တော်ဒီကောက် English စာအနေမြန်မာစာဘယ်လိုပြောင်းမလဲဆိုတာကိုကျွန်တော်ပြပါမယ်။ဖြည့်ပြောင်းချင်တယ်ဆိုလို့ရှိရင်ဒီအောက်မှာကျွန်တော်တို့ဒီဘက်ခြမ်းကကျွန်တော်တို့ရိုက်မယ့်စာဒီဘက် result ထွက်မယ့်စာဒီဘက်ခြမ်းကကျွန်တော်ရိုက်မယ့်စာဒီဘက်ကျွန်တော်တို့ result ပြပေးမယ့်စာဖြည့်ဆိုလို့ရှိရင်ဒီမှာကျွန်တော်ဘယ်လိုရိုက်ဘယ်လိုပြောင်းမလဲဆိုရင်ကျွန်တော်ရိုက်မယ့်စာနေရာမှာအကဲဒီပေါ်မှာမပါဘူးဆိုရင်ဒီအောက်ကမြောက်နှိပ်ပါ နေပြီးလို့ရှိရင်ဒီပေါ်မှာကိုကြိုက်တဲ့ကိုပြောင်းချင်တဲ့တိုင်ပင်ရိုက်မယ်စာသားတစ်ခုယူလိုက်ဆိုဒီမှာအင်္ဂလိပ်စာโอเคပြီးရင်ဒီအောက်မှာရိုက်လိုက်ပြီးဆိုတာနဲ့ဟိုဘက်မှာကျွန်တော်ပြန်ချင်တဲ့အတိုင်းရမှာဖြစ်ပါတယ်ဆန်ဒေးဆိုရင်တနေ့ကတည်းကโอเคနောက်တစ်ခုကျွန်တော်ပြချင်တာကဝက်ဘ်ဆိုက်တွေကိုဘယ်လိုဘာသာပြန်မလဲဆိုတဲ့ဟာပဲဖြစ်ပါတယ် Okay ဘယ်လိုပြောင်းသပြန်မလဲဆိုရင်ကျွန်တော်အခုလက်ရှိဒီတဲ့ကဘာစစ်စစ်မှာမြန်မာနိုင်ငံဘယ်လိုပေါင်းခဲ့လဲဆိုတဲ့အကြောင်းကျွန်တော်ရှာနေတာဖြစ်တဲ့အတွက်မြန်မာကျွန်တော်ဒီလိုရှာလိုက်ပါမယ် ဒီမှာကျွန်တော်ဒီဝက်ဘ်ဆိုက်ကိုယူလိုက်ပါတယ်ခေခဏစောက်ပါဝက်ဘ်ဆိုက်ဝင်သွားတဲ့အထိဒီလိုမျိုးကြာလာပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ဒီပေါ်ကယူအာကိုကော်ပီကူရပါမယ်ဒီပေါ်ကကျွန်တော်ဒီဝက်ဘ်ဆိုက်ရဲ့အက်ဒရက်ကိုကော်ပီကူပါကူပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ခုနကဂူဂယ်ထရန်စလိတ်ကိုပြန်လာပြန်လာပြီးတော့ဒီဘက်မှာပေးဒီဘက်ထဲမှာပေးဆိုလိုက် ไปพิซซ่าไลฟ์ไปဆိုလို့ရှိရင်သူကဒီဘက်မိသားမှာလင်းပုံစံလေးနဲ့ပေါ်လာလိမ့်မယ်အဲ့ကြအဲ့ဟာနှိပ်လိုက်ပါအဲ့ဆိုရင်ဒီမှာတွေ့လာမသိဘူးဒီမှာ Google Translate ကိုကျွန်တော်တို့အသုံးပြုနိုင်ပြီဖြစ်ပါတယ်အဲ့ဆိုရင်ဒီဗီဒီယိုကတော့ဒီလောက်ပါပဲဒီဗီဒီယိုချက်နေတတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ Get a new page go follow လုပ်ထားပါနောက်လည်းဒီလိုဗီဒီယိုတွေကိုဆက်တင်ပေးပါမယ်